တကယ်ကြလို့မင်္ဂလာပါကျွန်တော်ဒီနေ့မှာဆိုရင်ချက်တွန်ဖြူချက်စပြုတ်ချက်မှာဖြစ်ပါတယ်။ပါဝင်ပျက်စီးနည်းနည်းလေးနဲ့ပူပူလေးတောက်လို့ကောင်းတဲ့စပြုတ်လေးလည်းဖြစ်ပါတယ်။ချက်တွန်ဖြူကိုလက်သက်ဆုပ်လောက်သုံးပါတယ်။ဒါကတော့တရုတ် CD 6ပါအကြိမ်မရှိဘူးဆိုရင်မထည့်လို့လည်းရပါတယ်။သူကအချိုအရသာလေးအနေငယ်ပေးပါတယ်။ချက်ပေါင်သားကိုကျွန်တော်က25ချက်သားလောက်ပဲသုံးပါတယ်။အသားတွေကိုစပြုတ်ချက်တဲ့အခါမှာဆိုရင်အသားညီနဲ့ရနိုင်တဲ့အတွက်ပထမဆုံးမီးဒီအသားမဆိုးတရေပြုတ်ဖြစ်ပါတယ်။ရေအေးအေးထည့်ပြီးတော့အသားတွေထည့်ပြီးသွားရင်မီးအပူပေးတဲ့အခါမှာဒီရေတွေကစူလာပြီးတော့3မိနစ်လောက်ဆိုရင်တော့အသားတွေကိုဆဲထုတ်ပြီးတော့ကျွန်တော်တို့ရေတက်နဲ့ဆေးထားလို့ရပါတယ်။ဒါဆိုရင်တော့အသားရဲ့ညီနန်းကတော်တော်လေးကိုတက်တာသွားမှာဖြစ်ပါတယ်။ဒီစပြုတ်မှာတောက်ကောင်းစေတဲ့ချက်ကဒေဝရက်မှာစီလေးနဲ့ငယ်ထည့်ပြီးတော့ခုနကကျုပ်ထားတဲ့အသားလေးကိုမှွေးတဲ့အထိမီးအေးလေးနဲ့ကြော်ပေးပါအယောင်ပြောင်းပြီးတော့အခုလိုမျိုးအနေထားရောက်တဲ့အထိကြော်ပေးရမှာဖြစ်ပါတယ်ပြီးတော့မှကြက်တုံဖြူလေးထည့်မယ်ထည့်ပြီးတော့ကြက်တုံဖြူကိုလည်းကြက်သားတွေကထွက်လာတဲ့စီလေးအနေငယ်လေးနဲ့ထပ်ပြီးတော့မှွေးတာတဲ့အထိကြော်ပေးပါအရသာအတွက်စားအနေငယ်ထည့်ပါတယ်ကြက်တုံဖြူကိုလည်းရွှေရောင်လေးတန်းတဲ့အထိကျွန်တော်ထပ်ပြီးတော့မှွေးပေးပါတယ်ပြီးတော့မှရေထည့်ပါတယ်ရေထည့်ပြီးသွားတာနဲ့ကျွန်တော်ကတော့မီးအားပြင်လိုက်ပါတယ်မီးအားပြင်လိုက်ခြင်းအပြင်ကျက်စွပြုတ်ရဲ့အရေအားအနည်းငယ်ဖြူဖြူလေးဖြစ်သွားပါတယ်အချိုရတာတော့ကျွန်တော်ကတကြားလေးနည်းငယ်ထည့်ပါတယ်တကြားအရတာမကြိုက်ဘူးဆိုရင်တော့မထည့်လို့ရပါတယ်ပြီးသွားမှတရုတ်စီဒီတွေထည့်တယ်ဒီဟင်းရီမှာနောက်တစ်ခုကကြတော့မပါမဖြစ်ကမြေုပ်ကောင်းမှုအမေပါမြေုပ်ကောင်းမှုအမေကိုမြင်းများလေးထည့်ပြီးမှဒါပူပူလေးနဲ့မှွန်းမှွေးလေးတောက်လို့ကောင်းတဲ့ကျွတ်တွန်ဖြူကျက်စပြုတ်ဟင်းလေးကိုသုံးဆောင်နိုင်ပြီဖြစ်ပါတယ်ခင်ဗျာတတိထားမှာကအကယ်၍ကိုယ်မှာအစာရင်ယောဂရှိတယ်ဆိုရင်တော့မြေုပ်ကောင်းမှုမြင်းများမတောက်သင့်ပါဘူးကျွန်တော်ဗီဒီယိုလေးကိုအဆုံးဒီချီရှုပဲတင်ခဲ့ကြလုံးကိုကျေးဇူးအထူးပဲတင်ရှိပါရယ်ဗီဒီယိုလေးကိုနှစ်သိမ့်လဲ like and share လေးလုပ်ပြီးတော့အားပေးတော့ပါအောင်ခင်ဗျာတင်ခဲ့ကြလုံးချက်မှာဖြိုရှင်ကြပါစေ bye bye